တော့ရတယ်ပါဝါခလုတ်တန်းနေလေခင်ရပြီအိနိုင်ပါနိုင်အိပ်ပါဗျာနော်စိုးပါကျွန်တော်ခုနပါဝါခလုတ်တန်းနေနေလေပိတ်ပါကောင်းပါလေဗျာနော်အိတ်နိုင်ပါโอ้ကောင်းပါဗျာပြင်လိုက်ညီကြီးအော်ပတ်တယ်မေဂျာလည်းရောက်ပါ ਈ ဘယ်လိုလိုက်မှာလုံးမဆယ်ပြည့်အမပြောင်းပြောင်းပါဟေးဟေးဘာလဲလည်းနည်းသာသက်ရှုံးလားမောရတော့မလားဟုတ်တယ်နှစ်ဖက်စာပင်ဖွင့်ပါဟုတ်ပါတယ်သင်းချစ်ပြီเนาะလွှင့်ရနောက်ကျနေတယ်ပတန်းတော့နည်းနည်းတင်းထားခိုင်းနေပြန်เนาะဒီပွဲနိုင်ရင်တဲ့ဖုန်းကိုပတန်းစုငွေ10သိန်းစုချမှာဗျလက်အိတ်ပါဟုတ်ပါဘူးတရားကျေသူတင်ပါကျွန်တော်ကလူကြီးကြီးအားပေးပေးလေအိတ်လက်ပါဘိုင်းကြမူဝေးခုနကကျွန်တော်ပါဝါကလုတ်မှားနိုင်လိမ့်မယ်ဖုန်းမှာဆက်ပိတ်သွားတယ်ဟုတ်တယ်ပြန်ဆော့တာဒါပေမဲ့ service အဖွင့်ဖြစ်သွားတယ်ဗျာနော် quality service ပါသွားတယ်ဒီမှာပွဲကပတ်တန်လုံးနိုင်လာတယ်ဗျာနော်ဒါဒုတိယပွဲက quality service အဖွင့်လေလက်အိပ်ပါဗျာနော်အဲ့တော့စော်လေးရပဲစော်လေးတွေမဟုတ်ဘူးဗျအဖွားကြီးတွေပါအနည်းဆုံးတက်၄လက်ကျော်ရှိပါရဲ့အော်ဘယ်လိုလဲတော့ဘောဘောဆက်ဘောဆက်ကောင်းရကောင်းလေဗျာဖုန်းကောင်းကောင်းလေဒါဓစ်လိုက်လိုက်မယ်လေအချင်းဓစ်တဲ့နေရအောင်ဖုန်းကိုချင်းညင်နေတယ်ဝမ်းအိတ်ဖြစ်သွားပြီကနော်သမတ်ရမယ်လို့ဘုံတို့မရရှိခဲ့ဘူးကဝမ်းအိတ်ပါနော်စတမတ်ရှင်းမဖြစ်သွားပြီကဟောမိုက်ဂါနော်အိတ်ဝမ်းပါဟုတ်ကဲ့ပါမင်္ဂလာပါဗျာနော်ပတ်တဲ့မိကြလည်းရောက်သွားပြီနော်နိုင်ဝမ်းမှာကဲပတ်တဲ့အတန်ထွက်လာပြီနော်ပတ်တဲ့ပြောလဲပြောတယ်ဒူးလေးလည်းကြောက်ပါသေးတယ်ကောင်းကောင်းအတိုင်းဟိုဒူးလေးကပတ်သားမပေါ်တာဘယ်မိမလဲမင်းရန်ဘတ်ဝမ်းနိုင်ပါ
နိုင်ဝဲမှာဆိုတော့ဖြစ်သွားပြီပဲနော်ဘောင်းရလားတော့လက်ဝမ်းဖြစ်သွားပြီပဲနော်ဒီတော့ဒီတိုက်တယ်များလို့ပိုင်လို့ရအာလက်ဝဲပါနော်လက်ဝဲတော့ပတန်းပြောလိုက်ပြန်နော်မင်းတို့ရှုံးသွားပြီတဲ့ဖုန်းကလည်းဒူးလို့ပြောတာအိုး1 over နော်18တယ်ဗျာနော်ဘီလာနေ18ထပ်ပေးနေပြီဗျ1 over မှတ်တူ17မှတ်တူဗျာအပြင်လည်းဆယ်ရှင်းအောင်ထားခေါ်နေပြီနော်အမှတ်တူဝဲအော်ပါကဲပတဲ့လူလေးကိုကောလိုက်ပြီဗျနော်တကောတော့မိပါသူပြန်ပြောပဲအလက်ပြန်ရောက်လာပြီဗျာနော်ပတန်ပြောပြီဒူးလေးကိုဟိုးရောဖိုက်တမ်းမကြပြီတော့အောက်ရောက်သွားတော့2-1ပါနော်7မှ7မှပါသားနေအားပေးနေကိုယ်ကကျေးဇူးတင်ပါဗျာနော်ပတန်ကိုချစ်တယ်တဲ့ဟုတ်ကဲ့ကောင်းပါလေဗျာဒူးလေးနော်โอ้ใกล้เสร็จแล้วมาเลยครับนั่นๆมาเลยครับ1 2 2 1มาเนาะ12 17มาป่ะโอเคโอเคครับครับอาพี่นี่แหละโอเคป่ะเนาะประเด็นเนี่ยเบสิกก็ไก่ตัวละครับฮ่าเล่าไม่จริงหรอกครับเนาะประเด็นวัน2ป่ะตุ๊ดับโฟนเลยคนละเบสอกบูเลยไม่หลบปั่นเลยတော့မမှတ်သေးဘူးနဲ့နော်ငါလက်တွေနဲ့တူဘွဲမှာအဲကိုလို့ပြောတဲ့နောက်ကကောင်မလေးတွေအားပေးနေပြီပြန်နော် 1-2 ပါတချက်ဒီမစောတော့ဘူးငါလစ်တင်တက်ဆော့ပြီမယ်တူတာရှားရစင်ပဲကွင်းလဲတဲ့ပူကလေးမှာပါနော်ဖုတ်1-2 ပါ โอ้ ပတ်တယ်လက်ပြကောင်းတယ်ကွာ ဒါပေမဲ့ပိုက်မကျော်ပြန်နော်ပိုက်ကျော်ဒီဘက်ကွင်းဘက်ရောက်တယ်ပြန်နော်ပိုက်ကျော်ရဝင်နေကွာပိုက်ကျော်ဝင်နေနော်နောက်တစ်ပွဲလာတဲ့အခုဘာကြီးရောင်းနေရလဲတုံးတော့ရပါကောင်းကြီးရိုင်းမန်ဟဲ့ဒီကောနိဟောင်းဟောင်းလေးဟောင်းလေးဒူအော်ပါနော်ဒူအော်ပါနော်
ကဲကနေကလည်းမရရှိသွားပြီဗျာနော်ဟုတ်တူးဖြစ်သွားပြီဗျာနော်ပတယ်တော့တော့ခမင်းသားလက်မရရှိသွားပြီဗျာကိုရေးတောင哦高吧哦不得哦我们一样啊都好吧好都吧အောင်လေးပြောင်းနေလိုက်ရှာပါကိုနော်တွေ့ပါလိမ့်မယ်ဒူးဟုတ်ပါကလနေဟုတ်တူပါဟုတ်တူပါရဲမန်ဟုတ်တူပါဗျာနော်ကိုလိုဟုတ်တယ်အကွေဘုကလေးပါပါဗျာနော်ဟုတ်တူပါကဲပတန်ဗလာပြယူပါနော်ดูหอบบ่าเดี๋ยวดูหอบบ่าดูมาโตมาโตมาเฮ้ยโหดูบ่าเนาะก้าวมาเลยจ้ะเนาะพุ้งบะชินตะแยบ่าเนาะพี่ก้าวเนี่ยกูเนี่ยเดี๋ยวขอไปก้าวเก็บบ่ากูพลุยတကယ်ပွဲဆိုပွဲရတော့ကြောက်နေရတယ်ဟုတ်ကဲ့ပါအိုးဒီလိုနော်အော်ကျူးကျူးသွားပြီရာနော်ဝေးနေငယ်ဝေးသွားခဲ့တယ်ဗျာနော်မှန်ပါမှလုံးကြီးနော်အာမနော်မှလုံးမှန်ပါအကျင်းနဲ့ပတ်သက်မင်းရိုက်ွားရမှန်ရင်လေပတ်သက်ရိုက်ပါရကိုအောက်ဘက်ကိုမထိပါနဲ့ကိုနော်တောက်ကိုကြည့်ကြည့်ပြုအကိုထိလိုက်ပြီလိုင်းပေါ်ကတော့မိုးသွားလို့ပါလက်အော်ကျူးစင်းသွားပြီရာနော်ဘောဘကဘလူတွေလဲကျွန်တော်တမ်းရှင်မရေးတော့လားမသိဘူးဟမ်လာလာတော့ဘုကဲနော်ကက်ပရှင်မထူတာကျွန်တော်လေးကြီးဥစ္စာကြည့်လက်ပါဘုကဲဒါကဒီမကုန်ပါဘူးခဏလေးကြည့်ကျွန်တော်အားပေးလိုက်
Makasih pedek lo. Kung abi ni, hau ke ba? Oh, dulu ni, oh, mila juga, no? Kau lagi ada senbi barai, leh yang mui, hau ke ciri dia? Ini tua barai, tapi tua barai. Kapsin tua barai, no guna, leda ibu, ama kau mana? Ni alil ni nenek saya. Tiga. Kau mana? Hah? Dua barai, no? Le apa? อันนู้นอันนู้นอาจจะเป็นกองยิงเราลุยอะไรเขาแค่กูพูดอยู่ยาวอะไรแบบนั้นนี่มันมาเสียงอะไรเราเสียง ผมมาเลยนะผมเข้าชิงเส้นโอ้แล้วอ๋อแบบนี้เนาะไอ้เนี่ยเขาเดี๋ยวนะดีกว่าเนี่ยนั่งลงยองกันดูดีไหมกว่า คุณเนี่ยยังโง่จะนอนมันนะงานไหนจะเช้าไหนเราก็เท่าไหร่ละที่คุณไหนเราอย่างนี้ตรงไหนดีไหนเราไม่ใช่เหรอนะแล้วเอาว่าแล้วผมก็ทราบไปเปล่าทุกอย่างเลยอะไรบ้างโอ้ยก้าวมาเลยก็แล้วเป็นอะไรเงี้ยมาเลยก็เนาะตรงนี้ แล้วเอาวะเนาะเฮ้ยแต่เนี่ยดูเลยจ้าเนี่ยมาสามเอ็ดลงเป้าตัวอยู่เนาะวันละจุดตัวอยู่แล้วกูจีรีบ่เนาะกูเนาะไม่ใช่กูจีกูจีใช่แล้วก็ไงว่าต่อยส่ง อ่ะปุ๊จีบ้านเนาะติงเงี้ยยูซูบ้านเฮ้ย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 เฮ้
好的，好的。空了没有？空了没有？抓鱼拍的呀？你没抓拍的？抓了呀？空了没有？空了没有？空了没有？还有抓空了没有？看到你吧，喏，就那，你今天吃了那多么多肉，就那单一单的吧，那看到你吧，喏，看到你吧，都来，都来。哇，这么样好哇！啊，哈哈哈哈哈哈！我吸烟了，哈哈哈哈哈哈！我都来玩，哈哈哈哈哈哈！没有，没有，没有，我来。哈哈哈！哈哈哈！好，完了。
เตะเลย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 เ
ဲ့ချိန်မှာပြွင့်လွင့်ပေးပါဦးလေသူတို့ခတ်တာမှာသူတို့ကမခတ်မခတ်တာကိုတင်းတယ်ပိုင်ရဲ့ချိန်မှာကျွန်တော်လာတော့မယ်ဒီဘူးလေးချိန်မှာလုပ်တယ်ဒီဘူးလေးငယ်လုံးနေလို့ပါကိုတော့ငါပိုင်တဲ့ချိန်မှာခရိုက်လာပါမယ်စောက်ပြီးပါနော်ဟာကောင်းပါတော့โอเคโหระแกงโหร่มาตูละบาปะตันชิกวนะตินเปียบาเฮ้ยเอ้าหมาเนี่ยเนาะไอ้บ่ไอ้สัตว์ละดาคุณจะทําอะไรอยู่แพ้แพ้แพ้เย็นแพ้ค่อยบ่าเนาะเสียตาเปลี่ยนสิละกันเชิญไลฟ์เสร็จแล้วทาวลีเนี่ยลงมาเสร็จแล้วเนาะจีบไว้ละจีบาได้กูเยเนาะตาเลยโอ๊ยตามมาได้บ่ปูเนี่ยบาบ้วยสิเลยกะน้าบ้วยสิบาเลยเนาะอ่ะอ่ําจีละอ่ําลีละอ่ําจีบาเนาะ12แม่10แม่บาเปียเนาะโคจ่อละเปิงเปิงดีบ้วยหน่ายสุ่งเหยตั้งสุ่ชะเมะดูเนี่ยโคจ่อเล็บ2บา2เล็บบาเฮ้ยโอ้มาเลยครับเนาะไปเข้าอยู่ดิดิบกเปลี่ยนจ่าเนาะวินเนาะจ่าบาเลยครับวินจ่อพี่วินจ่อพี่เนาะอ่ะแค่ได้กวยจีกองเลยโอเคบาဟောပွဲတော့ပတန်ဖုံးကိုဒူးလေးနိုင်ရရှိတယ်ဗျာနော်အခုကတော့ဒုတိယပွဲမှအကြီး10မှတ်12မှတ်ပါဗျာဘယ်လိုလဲဘာလို့မှမဲကြီးအကောင်ဆရာလေးပါပါဘူးဗျာနော်ဆရာလေးစုံးကန်ကြွနေပါလေအခုကတော့ဖုံးလေးနေနေပဲပါပါလေဗျာနော်ဟေ့ဇလိုက်ဒီမဲဦးပြောပါဦးမာနပတဲစပစ်ဂျာချင်းတလုံးကျသွားပြီဗျာနော်1 2ပါဘာမလဲ1 2ပါအချင်းရောဒီတော့ဟေ့ပါမြောက်ခွဲပြီကွာငါကောပြန်ရမှာဟေ့1 2ပါကွာရပြောင်းပါစို့လို့ရေးပါကိုကလာလေးမေးပါကိုကလာကြီးရမခတ်တော့ဘူးလားဟုတ်နေရာဘာထစ်လစ်တယ်မှားသွားတော့နော်ဝင်သွားတယ်အထဲကိုဟုတ်နေပါ1 2ပါဗျာနော်
ไอ้ไอ้ใบหยองเนี่ยอะแต่60แล้วရှိပြီပဲเนาะတို့ရဲလဲမြင်တယ်เนาะไอ้အပေါ်မှာထိုင်နေအနည်းဆုံး40ကျော်နေပြီပဲကဲသူအမတ်တူသွားပြီဗျာစစ်တော်ရောသူအမတ်တူသွားပြီเนาะကျပတဲ့စာပြေတကယ်ကိုအလုပ်လုပ်နေတော့ဒူးဩပါပဲဗျာနော်ဒူးဩပါပဲနော်ဒီမှာဘွဲတော့ပတန်ဖုံးကိုဒူးလေးနိုင်ရရှိတာဗျာနော်တော့ဘကဖိုက်ရဘူးလေတူဩပါဗျတူဩပါမယ်နော်โอ้ดูออว่าเนาะอလုံးนี้ဝင်ได้เนาะไก่จ่อบาพี่เดี๋ยวหนอพี่มาสิมาเนาะดูออกไปเนี่ยเนาะโอ้ปะแต่เราตะลงไฉ่ยืนดูล่ะจ้ะเนาะมันจ่ออูขึ้นตัวจ้ะเนี่ยดูดูออกมาเว้ยเนี่ยดูออกมาเลยนะโอ้เนเน่นี่วีซ้อแกจ้ะนะปะแตซาไปก็เลยနေပါနေပါအာညီရဲ့ဟုတ်တယ်ကျွန်တော်တရားကြည့်ပြီးပါပြီ။ပုံမလေးလားဘွားကြီးလားဆိုတော့နေရာကြည့်ပြီးပါပြီ။ဒူးဩပါရယ်နော်ပတန်စားပဲ၃လုံးရှင်းထိုးတာဗျ။ဟုတ်တလုံး။အိုးပြီးပါပြီဗျာနော်။ဟုတ်သူးပါဗျာနော်။ဟုတ်တူပါနော်ရဲမန်ဟဲ့ကယ်ရီယယ်ဒူးဟုတ်ပါတောင်းလုံးနဲ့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 တိစလိုက်ပဲတောင်းလုံးနဲ့ပဲရဲမန်ဟဲ့ညောင်းလိုက်တော်ပဲအနလောပဲကျွန်တော်လည်းပါကြီးခေါ်ခိုးတယ်အနလောပဲဟုတ်အော်ဖြစ်သွားပြီဗျာနော်ကိုတဲ့စာပြေတလုံးပိုက်ဟုတ်ပါဟုတ်ပါဟုတ်လိုက်ပြီ
ဟုတ်ဩပါနော်နှလုံးမယ်နှလုံးမယ်ဟုတ်တယ်ကဖုန်းဖိုက်တာလည်းတကယ်ကိုတည်ကြပါလေဗျာနော်တလုံးလုံးတမတ်ပဲโอ้ไปเข้าเดี๋ยวเว้ยได้ป่ะเนาะยายบอลไปหอบขึ้นตัวอีจ้าแล้วบิลันเนี่ยตัดชิงไปไม่จ่อเกยอูเปียเนาะตัดกันก่อนเลยครับครับตัวไม่ดีหรอกตัดไปตัดไปไปหอบป่ะเนาะแกปะดันแล้วปี้ทัวร์ไปเลยเปียเนาะดูละหอบป่วยป่ะเนาะหอบป่วยนะโอ้อ๋อเพชรตัวเปลี่ยนพี่จ้าเนาะตะเกียวยิงกုံใส่ลงช้าๆตอนนั้นอ่ําก็ยောက်ชี้ลงตัวพี่เปียเนาะต้องไปปุ๋ยพี่ตัดไปเฮ้ยโอ้ตะเกียวก้องลงมาเลยจ้าเนาะนาซงซงแต่กว่าเพชรสาเป็น2ลงได้เว้ยအဆုံးသက်သွားခဲ့တာကိုတွေ့ရတယ်ဗျာတကယ်ကိုကောင်းမွန်လို့ပါဗျာနော်ဒီပွဲကလည်းတကယ်ပြိတ္တတွေကိုရင်ကုန်စိတ်လှုပ်ရှားမှုပေးခဲ့တယ်ဗျာနှစ်ပွဲစလုံးကတော့အားလုံးပဲကျေးဇူးတင်ပါတယ်နော်စားပွဲနှလုံးဘောထည့်ရဲ့စားပွဲနှလုံးနဲ့ပဲနောက်ဆုံးအဆုံးသက်သွားခဲ့ပြီဗျာကဲညီမတော့စားပွဲပင်လာရင်စားပွဲပွဲကိုပတ်တန်လုံးနိုင်ရရှိသွားပြီးတော့ဒုတိယပွဲဖြစ်တဲ့ quarter စားပွဲအဖွင့်ပွဲကိုတော့ก่อนที่จะนายาชื่อตัวครับเนาะอารมณ์เจตุติมาแล้วแล้วมวยก็ไอ้นี่แหละขึ้นมาไปนี่เอาเอาเจตุติก็เนาะนักเว้ยก็ไม่ชื่อหรอกอารมณ์ไอ้เปลี่ยนได้ครับตัวเล็กกูได้ဝင်แค่ไปแล้วกูได้ชูว่ามาเอาเจ๊ดูดีมากเลยเนาะ